မလေးရှားနိုင်ငံမှာဈေးရှိနေတဲ့ကြောင်တက်ကောင်ကိုဒိုဗီဆိုင်တဲ့ကအဝေးချောက်ခံဆက်တဲ့ထည့်ပြီးတပ်ပစ်ခဲ့တဲ့လူ3ဦးတွေက2ဦးကိုရဲတွေကဖမ်းမိထားတယ်လို့သိရပါဗျ။အခင်းဖြစ်ပွားခဲ့တဲ့အချိန်ကစက်တဘာလ17ရက်နေ့ဒေသစံတော်ချိန်ည12နာရီခွဲလောက်ကဖြစ်ပြီးကျူးလွန်သူတွေရဲ့လောက်ရက်ကိုမှတ်တမ်းတင်ထားတဲ့ CCTV ဗီဒီယိုဖိုင်ဟာလူမှုကွန်ရက်မှာပြန့်နှံ့သွားတဲ့အတွက်လဲဝေဖန်ရှုတ်ချမှုအများပြားဖြစ်ပွားခဲ့ပါဗျ။စီလံခေါပြည်နယ်ကွန်ဘတ်ရဲတပ်ဖွဲ့ရဲ့အဆိုအရကျူးလွန်သူအမျိုးသား2ဦးကိုအဲဒီတဝိုက်မှာစက်တဘာလ14ရက်နေ့မနက်အစောပိုင်းကဖမ်းမိခဲ့တာလို့သိရပါဗျ။တရားခံတွေကိုရဲတပ်ဖွဲ့ရဲ့ပြစ်မှုစုံစမ်းစစ်ဆေးရေးအရာရှိတွေကဖမ်းဆီးခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့လည်းအခင်းဖြစ်ပွားစဉ်ကအတူရှိနေခဲ့တဲ့နောက်ကျူးလွန်သူတဦးကိုလည်းရဲတွေကရှာဖွေနေရလို့သိရပါတယ်။အခင်းဖြစ်ပွားရာနေရာကတာမန်ကွန်ဘတ်ယူရာရှိ24နာရီပင်မင်းဆိုင်တစ်ခုမှာဖြစ်ပြီးအလွန်ယုံမာတဲ့ကျူးလွန်သူ3ဦးရဲ့ဓာတ်ပုံတွေကိုရဲတပ်ဖွဲ့ကထုတ်ပြန်လိုက်ပါတယ်။အခင်းဗီဒီယိုကိုတွေ့မြင်ခဲ့ကြတဲ့ဆိုရှယ်မီဒီယာအသုံးပြုသူတွေကတော့တရားခံတွေကိုပြင်းပြင်းထန်ထန်အရေးယူဖို့တောင်းဆိုခဲ့ကြပါတယ်။လက်ရှိမှာဒီအမှုကိုတရိတ်ဆန်တပ်ဖြတ်မှုပြစ်မှုဆိုင်ရာဥပဒေပုံမှ428နဲ့စုံစမ်းစစ်ဆေးနေပြီးလွတ်နေတဲ့တရားခံနဲ့ပတ်သက်လို့လည်းသတင်းပေးဆက်သွယ်ကြဖို့လူထုကိုတိုက်တွန်းထားပါတယ်။ကျူးလွန်သူတွေဟာဒိုဘီဆိုင်ကိုပုံမှန်လာနေကြဖောက်တယ်တွေဖြစ်ပြီးရရဆက်ဆက်အသက်ခံရတဲ့ကြောင်လေးကတော့အဲ့ဒီအနာတဝိုက်မှာနေထိုင်တဲ့လေလွင့်ကြောင်လေးတစ်ကောင်လို့သိရပါတယ်။